ီလန်းရှိ AT လမ်းစုံနဲ့ကမာရွတ်မြို့နယ်ဟန်တာဝတီအဝိုင်းတို့မှာကားလမ်းခုံးကျော်တရာတိဆောက်ဖို့အစီအစဉ်မရှိကြောင်းရန်ကုန်မြို့တော်ဝန်ဦးမမောင်စိုးပြောကြားခဲ့ပါတယ်ဒီကနေ့ဖေဖော်ဝါရီလ20ရက်နေ့မှာပြုလုပ်တဲ့ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာတကုံမျိုးသစ်စိတ်ကမ်းမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်လွှတ်တော်ကိုယ်စားလှယ်ဦးစင်မင်းထွေးရဲ့ပြည်လန်းပေါ်ရှိ AD လန်းဆောင်တဲ့ကမာရွေမျိုးနဲ့ဟန်တာဝတီအဝိုင်းတို့မှာကားလန်းခုံးကျော်တရားတွေတိစောက်ပေးနိုင်ရေးအတွက်ရန်ကုန်တိုင်းအစိုးရအဖွဲ့မှအကောင့်ထဲပေါ်ဆောင်ရွက်မဲ့အစီအစဉ်ရှိမရှိကြေပွင့်ပြမေးခွန်းမေးမြန်းခဲ့တာဖြစ်ပါတယ်အဲ့ဒီမေးမြန်းမှုကိုရန်ကုန်မြို့တော်ဝန်ကဖြေကြားရမှာရန်ကုန်မြို့တော်ရှိရင်ကျောပိတ်ဆိုတဲ့လမ်းမအကြီးများနဲ့အဝိုင်းများကိုထိုက်ကားချင်းဝင်တဲ့အဆင့်မြင့်တင်ပြုပြင်ရန်စီမံကိန်းတွေလှုပ်ဆောင်မှုရှိတဲ့အတွက်အဲ့ဒီစီမံကိန်းထဲမှာပါဝင်တဲ့ AD လမ်းဆောင်တဲ့ဟန်တာဝတီအဝိုင်းတို့မှာကားလမ်းခုံးကျော်တရားတွေဆောက်လုပ်ဖို့အစီအစဉ်မရှိသေးကြောင်းပြောကြားခဲ့ပါတယ်ဒီပြည်လမ်းမပေါ်မှာရှိတဲ့ဟန်တာဝတီဝိုင်းနဲ့ AD လမ်းဆောင်နေရာတွေကတော့ထိုက်ကားချင်းဝင်နဲ့ဆောင်ရွက်မဲ့စီမံကိန်းမှာပါဝင်နေတဲ့အတွက်ကြောင့်လက်တလို့အချိန်မှာဒီကာလန်ကုန်းကျော်တရားကြီးတိစောက်ပြို့ဖို့အစီအစဉ်မရှိသေးပါကြောင်းလေးစားတော့ပြန်လည်ဖြစ်ကြပါဒါအပြင်ရန်ကုန်မြို့တော်ရဲ့ရင်ကျောကြက်တဲမှုတွေကိုဖြည့်ရှင်းနိုင်ဖို့အတွက်လမ်းလေကျုံတွေပြင်ဆင်တာလမ်းဘေးအမှတ်သားတွေတိတိကျကျပြန်ဆွဲတာမိပိုင်အချက်ပြစနစ်တွေပြန်ဆန်းစစ်တာရင်စည်းကမ်းထိန်းသိမ်းမှုနဲ့ပညာပေးတာတွေလည်းဆောင်ရွက်နေတယ်လို့လည်းရန်ကုန်မြို့တော်ဝန်ကပြောကြားခဲ့ပါတယ်